တန်ဖိုးတို့ဒီကြောင်မဲလေးတို့အခုဖြစ်နေတဲ့နေရာခမတို့အခုခင်းတဲ့မှာမိလာတဲ့မိသွားရဲဆိုတဲ့နော်ဒုတိယဘုံဘူးကြီးတို့နေရာအခုတက်လာပြီလေကဲအဲ့ဒီခင်းတဲ့တို့ကြတော့မတင်ပါနဲ့လို့ပြောရဲလားဟုတ်အမေရှိပါခင်ဗျာဇော်ဘုံကြီးမှာတော့မစိတ်ပို့ရတယ်ဟုတ်မစိတ်ပို့ထားလိုက်ပါကျွန်တော်ခုမှအိမ်ပြန်ရောက်လို့ပါခင်ဗျာဟုတ်ကျွန်တော်ပြီးတော့လောကနဲ့တလိုင်းလောက်ပါပို့ရဟုတ်ပြန်ကြည့်ပေးမယ်ကျွန်တော်ဒီနေ့တော့တချို့ຢာတွေဟိုဟာဖြစ်မှာမဟုတ်ခဏတစ်ပြုတ်ပဲလိုင်းပေါ်တက်လာတော့လေနော်ပြန်ကြည့်ပြီးမှတေချာချာပြန်မှပြောပေးမယ်ဗျအဲ့မဟုတ်ကျွန်တော်ကအိမ်တေချာကြည့်လိုက်ပါဦးကြည့်လိုက်ပြီးမှကျွန်တော်ပြောတာဟုတ်မဟုတ်ကြည့်လိုက်ဟုတ်ကြည့်ပြီးတော့မှကျွန်တော်မဟုတ်အခုအတန်လိုင်းနဲ့ပါသွားမှာကြာလို့ကျွန်တော်လိုက်လွင်နေလို့လိုက်လွင်နေဖုန်းကင်တာအခုလို့စိတ်ဆိုးမှာကြာလို့ဖုန်းမကင်ဟုတ်ဟုတ်ကဲ့ပါတဲ့ကျေးဇူးတင်ပါတယ်တခြားကြည့်ပြီးတော့ကျွန်တော်ဆက်မလို့မိသားစုပါဟုတ်ကဲ့ဟုတ်ကဲ့ဟုတ်ဟုတ်ဖုန်းကင်လည်းစိတ်ဆိုးမယ်လိုင်းနဲ့ပါသွားရင်လည်းဟာလို့ကြီးလာဖြစ်အောင်မယ်နော်ကျမကြီးထူးယူဆိုင်ပါကိုဖုန်းနဲ့ဟုတ်မလေးချမ်းနေတာအပြင်းအပြန်လားကိုညီကောင်တော်မတွေကိုလိုက်မလွင်ဘူးလို့ပြောခဲ့တာကျွန်တော်ကဘာလို့လဲဆိုတော့အကြောင်းတရားတွေရှိလို့ပေါ့နော်အဲ့တော့ဒီနေ့ကတော့ပြည်သူစမှုသာပြည်သူပြန်ပေးလိုက်ပြီပေါ့နော်လဲမလို့ရောဒီနေ့လေးဟုတ်တယ်လဲရလွှင့်ဖို့စီစဉ်မရှိဘူးအခုပြန်ရောက်ရောက်ချင်းမီးပြက်နေတယ်မှာတော့အပြင်းပါမီးပြက်နေအကျွန်တော်ကဘာလို့လိုက်လွှင့်မဲ့အကြောင်းလေးပြောရလဲဆိုရင်နည်းနည်းရေးကြည့်လို့ပေါ့နော်ရေးကြည့်လို့ဆိုတာကျွန်တော်တို့ခစ်သစ်မီဒီယာမှာတက်လာတာပေါ့နော်တက်လာတာကျွန်တော်တို့ပေါ့နော်ကျွန်တော်ပေါ့နော်ဒါကျွန်တော်မပြောလို့တော့မရဘူးပြပြောရမှာမပြောရင်ကျွန်တော်ကအလကားနေဟိုပေါ့နော်ဒါကျွန်တော်တယောက်အနေနဲ့ပေါ့နော်အမှန်တရားပြောရင်ကျွန်တော်အနေနဲ့ဖာချင်းဖာချင်ကြာမှာကြောက်လို့ဟာဇော်ဘုံကြီးဆိုတဲ့ကောင်ဖာကောင်းမဲလို့ဘာလို့အဲ့လိုမျိုးပြောလာမှာကြောက်လို့ဒီနေ့ခစ်တက်ကတက်တဲ့ဟိုတချို့သတင်းတွေပေါ့နော်သတင်းတွေရှိတယ်ရှိတော့ကျွန်တော်လည်းအရန်ကိုအဲ့ဒီနေရာကျွန်တော်ဒံပေါက်တို့အော်စားရတော့ဆရာတို့ဘာလို့ပေါ့နော်ဟိုကျွန်တော်ကြောင်မဲလေးတို့တံပိုးတို့ဆိုတာကျွန်တော်ဟိုဟာဖြစ်ခဲ့တဲ့နေရာတွေပေါ့နော်အဲအဲ့အားလေးကိုကျွန်တော်နည်းနည်းလေးပြန်ပြောချင်တာပြန်ပြောချင်တာအဲ့အားလေးပြောချင်လို့ပဲကျွန်တော်တက်လာတာဒါအမှန်တိုင်းပြောပါပေါ့နော်ကျွန်တော်တက်လာတာအဲ့တော့ကျွန်တော်စပြောချင်တာလေကျွန်တော်ကပို့ပြီးတော့နီးလေတိလေပေါ့နော်ကျွန်တော်အဲ့လိုတိလာတာပေါ့တိလာတာဘလို့တိလာလဲဆိုရင်စစ်စင်ရေးပေါ့နော်အဲ့လိုမျိုးစစ်ဖြစ်တဲ့နေရာဧရိယာတွေပေါ့နော်အဲ့အားတွေကိုကျွန်တော်ကတိလာတာတိလာတာဘယ်လိုတိလာဒီကျွန်တော်ကဒါအခုအားကြရင်လေတချို့ကဟိုကျွန်တော်ကိုကျွန်တော်က PDF ကိုမကြောက်ရဘူးယ PDF ကိုမကြောက်ရဘူးအဲပြီးလို့ရှိလို့ရှိရင်ကျွန်တော်က UG လည်းမကြောက်ရဘူးဘယ်ကောင်းမှကျွန်တော်မကြောက်ဘူးဘာလို့အဲ့ကောင်တွေကိုကျွန်တော်မကြောက်ဘူးလဲဆိုတော့အဲ့ကောင်တွေကတရားဥပဒေစိုးမိုးမှုအောက်မှာမနေတဲ့လူတွေဖြစ်တဲ့အတွက်ကျွန်တော်ဒီကောင်တွေကိုမကြောက်ဘူး။နော်သူတို့ကျွန်တော်လာတိုက်ရင်လည်းခိုးချောင်ခိုးဘက်ပဲတက်လို့ရမယ်။တရားဥပဒေစိုးမိုးမှုအောက်မှာနေတဲ့လူတယောက်ကိုပေါ့နော်။ခိုးချောင်ခိုးဘက်တက်မဲ့ကောင်တွေကိုကျွန်တော်အထင်လည်းမကြည့်ဘူး။ကျွန်တော်တေသွားရင်လည်းကျွန်တော်ကိုတတ်တာခွေးကြိုက်တာလောက်အဆင်မရှိဘူး။အဲကျွန်တော်အဲ့လိုမျိုးထားရတာ။တကယ်တော့ကျွန်တော်ကိုတတ်မယ်ဆိုရင်ဘာလို့လဲဆိုတော့ကျွန်တော်ကိုတတ်မယ်ဆိုရင်ကိုယ့်လူချင်းချင်းရပဲတတ်မှာ။အဲတတ်မှာပေါ့နော်။ကိုယ့်လူချင်းချင်းရပဲကျွန်တော်ကိုအဲတည်ရမလား။ဟိုတက်ကတ်ထားပြီးတော့မှအဲနောက်ကြောတားနဲ့ထိုးခံရမှာပေါ့ဗျာပြောချင်တာအေးရမလားဟိုနောက်ကြောတားနဲ့ထိုးရတော့မဟုတ်ဘူးပေါ့ဗျာအေးရမလားကျွန်တော်ဟိုလူမျိုးတွေပေါ့နော်အဲကျွန်တော်ကကြတော့အမှန်တရားကိုမြင်လို့တယ်အမှန်တရားကိုကြိုက်တဲ့လူဆိုတော့တချို့ကကျွန်တော်မကြိုက်ဘူးမကြိုက်ဘူးဆိုတော့ကျွန်တော်ကဘာလို့လဲဆိုတော့ဒီဂုံမြူမတန်းလွာဒီမှာလဲအခုကြည့်ရှုနေတဲ့ကြီးကိုမောင်တော်က936ရောက်ရှိတယ်နော်ကျွန်တော်လူရတန်းတာဒီတက်မလို့တော့ပဲကျွန်တော်လူတယ်တက်မလို့သားတွေတော့ပဲကျွန်တော်လူပေးတယ်အဲကျွန်တော်တက်မလို့သားတွေပေါ်မှာပဲကျွန်တော်တည်တယ်ကျွန်တော်ဘယ်လူတူတယောက်မှမသိဘူးညာခေါင်းဆောင်ပိုင်းနေအဲသူကသူဗိုလ်ချုပ်ပဲဖြစ်ဖြစ်အဲဗိုလ်ချုပ်ကြီးပဲဖြစ်ဖြစ်အလုပ်ပိုင်ခွင့်ရှိတဲ့လူတယောက်ပဲဖြစ်ဖြစ်အဲ့လူတွေလည်းကျွန်တော်မသိဘူးကျွန်တော်ဒီကျွန်တော်ပြင်ဦးလင်းနေမှာကျွန်တော်နေတော့ကျွန်တော်ဘာသွားလုပ်လဲဆိုတော့ကျွန်တော်ကအမှန်တိုင်းပြောမယ်နော်သူများလူတဲ့ပတ်စံလေးကိုကျွန်တော်စိတ်သားနဲ့ထမင်းဝယ်သွားတာထမင်းဝယ်ပြီးတော့မှကျွန်တော်ကအဲ့ဘန်မွေးတို့အိုမဒီအိုမကားတို့ရွှေချောင်မင်းတို့ဘက်ကိုလှူမယ်ဆိုပြီးကျွန်တော်သွားတာအဲ့သွားတဲ့အချိန်မှာအဲ့ဒီစစ်သားတွေကစစ်သားတွေဆိုတဲ့နေရာကိုပြောတာနော်စစ်သားတွေကမစားရဘူးဘာလို့မစားရဘူးလို့အဲ့ဒီအစားအစာအထဲမှာတခုခုဖြစ်သွားရင်စစ်သားတွေဘယ်လောက်စီကံကောင်းလဲဆိုတာပေါ့နော်ပြောပြချင်တာအဲ့တော့ဟိုတက်နေနေဆက်သွယ်ပါဆိုပြီးတော့ကျွန်တော်တက်နေနေဆက်သွယ်တယ်အဲ့တက်နေနေဆက်သွယ်ပြီးတော့မှကျွန်တော်လှူတယ်ကျွန်တော်ရဲ့ fan တွေပေါ့ကျွန်တော်ကိုချစ်ခင်တဲ့လူတွေကျွန်တော်တကယ်လုံနေတဲ့လူတွေရဲ့ကိုယ်စားကျွန်တော်လုပ်ပေးတယ်
ဒါပေမဲ့အဲ့ဒီသမင်းတော့စိတ်သားလေးသမင်းလေးဟင်းလေးဒီအေးဘူးတွေဆက်လိုက်ဘူးတွေဆေးတွေပါလေကျွန်တော်အကုန်ပေးခဲ့တယ်ပေးခဲ့ပြီးတော့ကျွန်တော်တက်နေနဲ့ဆက်သွေးတက်နေနဲ့ဆက်သွေးပြီးတော့နောက်ပိုင်းမှာကျွန်တော်တက်မလို့သားတွေအထွက်အခုဒါကိုကျွန်တော်ဘာကြောင့်ပြောနေဆိုပြီးခဏနေတိလိုက်မယ်နော်အဲ့လိုတက်နေနဲ့ပတ်သက်ပြီးတော့မှကျွန်တော်ကလည်းတက်နေရနေပြီးတော့မှကျွန်တော်တက်နေမူကြီးတွေတက်နေမူကြီးတော့မပေါ့ဘူးကျွန်တော်ညီလေးတွေပေါ့နော်ညီလေးတွေညီလေးတွေဆိုတာကျွန်တော်ညီလေးနဲ့ရင်းနှီးတဲ့တယောက်ပဲအဲ့လိုဆက်သွေးပြီးတော့မှကျွန်တော်ကသွားရင်သွားရင်နဲ့ကျွန်တော်အဲ့ကိုရောက်သွားတယ်တက်မလို့သားပြီးတော့လူတဲ့အလူကိုကျွန်တော်အထာမြတ်အောင်ကျွန်တော်လှုပ်ပေးတယ်ပြင်းဦးလေးတက်နေမှာပေါ့နော်ကျွန်တော်လှုပ်ပေးတယ်လှုပ်ပေးတယ်ဒါလည်းအမှန်တရားလေအမှန်တရားကိုဘာမှဘာနဲ့မှဟိုကဖြစ်လို့မရအောင်အဲ့တော့ကျွန်တော်ကလှုပ်ပေးတယ်ကျွန်တော်ကစစ်သားတွေချက်တာလေကျွန်တော်အရက်ဖက်မှနေရစစ်သားတွေကိုချက်တယ်ကျွန်တော်စစ်သားတွေဘာမှမစော်ကားဘူးမစော်ကားတဲ့အတွက်ကျွန်တော်ကအေးရှမ်းရှမ်းပဲအဲ့တော့အခုပြောချင်တာဒီလိုပေါ့အဲ့တော့ဘာလို့အကျိုးပြုပြီးကျွန်တော်ပြောချင်လဲဆိုရင်အခုတန်ပိုတို့အခုတန်ပိုမှာခင်ဗျားတို့တစ်ဖက်မြစ်တစ်ဖက်သတင်းဌာနတွေခေတ္တတို့မျိုးစီမတို့ကနေတင်တယ်အဲ့ဒီတင်တဲ့သတင်းဌာနတွေကိုကြတော့မြန်မာနိုင်ငံမှာရှိတဲ့လက်ရှိပေါ့နော်အစိုးရလက်ရှိအစိုးရအောက်ကတာဝန်ထမ်းဆောင်နေတဲ့အသီးသီးသောလူတွေဘာမှမလုပ်နိုင်ဘူးအခုဒီနေ့တန်ဖိုးရွာမှာတန်ဖိုးကြောင်မဲလေးတန်ဖိုးမှာဖြစ်တဲ့ကိစ္စပြဿနာတစ်ခုခစ်တက်ကနေတင်လိုက်တယ်အဲ့ဒီမျက်မှန်နဲ့ဟုတ်လားနော်ဒုတိယပုံမူကြီးတယောက်ကိုနော်အာဘောပလောင်ကရသွားတယ်တို့ဘာလို့ညာတို့ပေါ့ဗျာနော်အဲ့ဒီခစ်တက်ကတင်တာကိုကြတော့ခင်ဗျားတို့မပြောရဲဘူးကျွန်တော်ကတော့ပြောကြည့်လိုက်ကျွန်တော်ကိုလာပြီးတော့မှဘာဖြစ်တယ်ညာဖြစ်တယ်ဆိုပြီးတော့ကျွန်တော်ကိုလှုပ်တော့မယ်ဟမ်မြန်မာပြည်မှာဖြစ်ပျက်နေတဲ့လက်ရှိအနေအထားကိုကျွန်တော်ပြောတာခဏအေးအော်ဒီကိုလည်းမပြောဘူးမင်းစီမလည်းမပြောဘူးခစ်တယ်လည်းမပြောဘူးเนาะမြန်မာတော့ဘာလဲအဲ့ကျွန်တော်မသိဘူးအဲ့ခစ်နာမည်တွေအဲ့ဒီလူတွေအဲ့လိုမီဒီယာဖြတ်တွေမီဒီယာအပြတ်တွေကြတော့မပြောဘဲနဲ့တက်မတော်တွေလုံနေကင်နေတဲ့ကောင်ကိုကြတော့တက်မတော်နဲ့ပတ်သက်ပြီးတော့မှတက်မတော်သားကိုချစ်လို့လုံနေတဲ့လူကိုကြတော့စောက်ပြစ်မရှိစောက်ပြစ်ရှာခြင်းတယ်တမိုင်းဆိုတာအကြံခဲ့မှာပဲဟုတ်လားဟိုမီဒီယာတွေခစ်တကအရင်တင်နေပြီခုအဲ့ဒီကိစ္စကိုဖြေရှင်းပေးဖို့ကျွန်တော်လိုင်းပေါ်တက်လာတာအဲ့မီဒီယာသမားတွေကြတော့ခင်ဗျားတို့နိုင်ငံတော်အစိုးရအဆင့်တော့ဘာမှမလုပ်နိုင်ဘူးခင်ဗျားတို့စဉ်းစားကြည့်ကြည့်နော်ကျွန်တော်ပြောတဲ့စကားမှန်လားမမှန်ဘူးလားလို့ကျွန်တော်တို့ပြည်တွင်းထဲမှာတက်မတော်ချစ်တဲ့အမျိုးကိုချစ်တဲ့တိုင်းပြည်ကိုချစ်တဲ့လူမျိုးကိုချစ်တဲ့လူအမှန်တရားပြောရင်ဖမ်းဖို့အချိန်မရွေးဆုံးချိန်နေတဲ့လူတွေရှိတယ်ကျွန်တော်နော်ဒီလိုက်လည်း share ပြီး share ထားပေးလိုက်ပါနော် share ပေးပြီးနော် down တဲ့လူက down ထားပေးပါနော်ကျွန်တော်ဒါအမှန်တိုင်းပြောတာခင်ဗျားဗျာတော်တချို့ဆိုလို့ရှိရင်တော်စိတ်ဓာတ်ညံ့နေပါတော့ကျွန်တော်ပြောနေတာเนาะအခုဒီနေ့ခင်းတင်မှာတက်လာတယ်ကျွန်တော်သိနေရလေသိနေတာပဲဘယ်လိုလဲကျွန်တော်အကုန်သိတာပေါ့ကျွန်တော်ဒီကိစ္စကျွန်တော်တက်ပြီးအာဘာဖြစ်လဲအဲ့ဒီတန်ပေါ်တော့ဘာလို့ဆိုတော့ကျွန်တော်ကိုယ်တိုင်ရောက်ပြီးတော့ကျွန်တော်ကိုယ်တိုင်သွားလူထားတဲ့နေရာဗျတန်ပေါ်တော့ကြောင်မဲလေးတို့ဟိုသွေးကြောင်မင်းတို့ဆိုတာဟမ်ဘတူကဒီအချိန်မှာလိုက်မှာတော့ရှင်တဲ့အစ်မြပြင်းနေရာကိုဖယ်ရသားလိုက်မလဲဟမ်နောက်ဆုံးစစ်သားတော်မှာရှင်ရန်ဆိုပြီးတော့မှပြောရင်တော့မှရှောင်းတပေပဲလုံနေတဲ့နေရာမျိုးတွေကိုစော်ပုံးရင်လိုက်တာလေစော်ပုံးရင်ဆိုရင်တော့လိုက်တာလေဒါတော့မှဟာကျွန်တော်ကအရက်သားဖြစ်လို့ဗာဖြစ်လို့ဆိုတော့ဟာတိတ်တခါကြာရင်ဒသိန်းဆန်လုံးနေလားလို့ပေါ့နော်ကျွန်တော်ကြောင့်လည်းဘာမှမဖြစ်သွားဘူးကျွန်တော်ပလောင်နေ NDA တွေအမပေါ်ဘူးဗာလေ TNL တွေ MNDA တွေ KNA တွေ UG တွေအသက်ခံပြီးတော့စစ်သားကိုလူတယ်လို့စစ်သားကိုချစ်တယ်လို့ပြောတဲ့ကောင်ကိုအဲ့ဒီကောင်ကမတတ်နိုင်ဘူးတချိန်ကျွန်တော်အတိုင်းစစ်တပ်ကကောင်ပဲတတ်မှာစစ်တပ်ကကောင်ပဲကျွန်တော်ဖမ်းမှာကျွန်တော်ခန်းချက်ကောင်မဟုတ်ဘူးဒါပေမဲ့ကျွန်တော်ဒီနေ့ပြောချင်တာနည်းနည်းလေးပေါ့နော်ကျွန်တော်ပြောချင်တဲ့စကားလေးတွေရှိလို့ပါခဏလေးစိတ်ရှည်ရှည်လေးနားထောင်ပေးပါဘာလို့လဲဆိုတော့ရှင်းလင်းစစ်မြေပြင်ကိုခဏအရက်သားတယောက်ကိုခေါ်သွားလို့ရမလားကျွန်တော်အဲ့ဒီရှင်းစစ်မြေပြည်တံပိုးတို့ဒီကြောင်မဲလေးတို့အခုဖြစ်နေတဲ့နေရာခင်ဗျားတို့အခုခေတ်တည်းမှာမိထားတဲ့မိသွားတဲ့ဆိုတော့เนาะဒုတိယပုံမူကြီးတို့နေရာအခုတက်လာပြီလေကဲအဲ့ဒီခေတ်တည်းတို့ကတော့မတင်ပါနဲ့လို့ပြောရဲလားဘယ်ကောင်ပြောရဲတော့ဘယ်ကောင်ပြောရဲတော့လို့ကျွန်တော်မေးကြည့်တာဟမ်တင်းပြီလေဟိုမှာနေခင်းနေရဘူးမှမပြောရဲဘူးဒါလိုအပ်ချက်ရှိနေအောင်ကျွန်တော်ပြောပြတာဘာလို့ပြောရဲတော့ခွေးလိုပဲလိုက်ကြည့်နေရမှာမလားခေတ္တကတင်တယ်မြစည်းမအတင်တယ်ဘာညာဆိုပြီးတော့ဟုတ်တယ်မလားဘာမှမပြောရဲဘူးအခုလိုဒီလိုတိုင်းပြည်အတွက်တက်မတော်အတွက်မ
နိုင်ငံအတွက်ပြောနေတဲ့ကောင်ကြတော့အများကြီးဆောင်ကြည့်ခံနေရတယ်။ဖမ်းကျင်နေတာသူတို့ခွင်ထဲကိုမဝင်သေးလို့ကျွန်တော်တီးလာ။ရိုးပါတယ်။ဖမ်းပါနဲ့ဖမ်းပါတော့ငါးငါးနဲ့မလားသုံးနှစ်ပဲကြာမှာ။အမှန်တရားတော့ပြောမှာနော်။စော်ပေါ်ရင်တော့ရှင်းနေတော့အေးအဲ့တော့ကြတော့မနေ့ဒီနေ့ကျွန်တော်ကပြောချင်တာကနော်ဦးစစ်ဦးဘောနော်စစ်ဖြစ်တာပဲဗျာစစ်ဖြစ်ဖြစ်တယ်ပေါ့ကိုယ့်ဘက်ကဘယ်လိုရင်ဆိုင်ရမလဲကိုယ့်ဘက်ကဘယ်လိုလုပ်ရမလဲဆိုတာပဲဒါပဲကျွန်တော်တို့တွေးထားရမှာကျွန်တော်တို့တွေးစရာအကြောင်းမရှိဘူးဟုတ်တယ်မလားဖြစ်တာဘာညာဘာမှလုတ်ဝတ်ထားစရာမလိုဘူးအထက်ကိုလိုက်မလို့ရနဲ့အထက်ကိုလုတ်ဝတ်ရင်အလုတ်ဝတ်တဲ့အတိုင်းခံရမှာပဲဘာအထက်ကသူများမီဒီယာတွေဟိုးပြပြမီဒီယာတွေတင်မသိတယ်အဲ့ဒါကိုလည်းမဟုတ်ပါဘူးလို့လိမ့်မလားလိမ့်လို့မရဘူးလေလို့မရဘူးဗျအဲ့အမှန်တရားနေတော့ကျွန်တော်မီးရမီးသိမ့်ဟိုမှာဖြစ်ဘူးဖြစ်နော်အဲ့တော့အမှန်တရားကိုအမှန်တရားလိုမျိုးတန်ဖိုးမထားတော့တချို့ယာတွေတော်တော်ခက်တယ်ဗျပြောရဆူရတာလေဘာလို့သတင်းမှားမှာတော့ဘာသတင်းမှားမှာဘူးအဲ့သတင်းမှန်ပဲနော်ခြေထောက်ကိုကျွန်တော်လိုမျိုးအရက်သားတယောက်ကဘယ်လိုလိုက်ရဲမလဲခေါ်ကြည့်လေလိုက်မလားလို့နော်သွားလူလာပဲဖြစ်ဖြစ်ပါပဲဖြစ်ဖြစ်ပေါ့ရှေ့တန်းစစ်မြေပြင်တနေရာကိုဟုတ်လားနော်ကျွန်တော်အခုဓာတ်ပုံရိုက်တယ်ရိုက်တယ်ဆိုတော့ကျွန်တော်မှာကျွန်တော်လူတဲ့ညီကောင်မောင်နှမတွေရှိတယ်။အော်ကိုဖုံးကရှေ့တန်းစစ်မြေနာပြင်အထိသွားရောက်ပြီးတော့တက်မတော်သားတွေကိုပြည်သူလူထုတွေချစ်တဲ့ပြည်သူလူထုတွေရှိသေးတယ်။တက်မတော်သားတွေကိုပြည်သူတွေကအရန်ကိုနော်အားပေးနေတယ်။တက်မတော်သားတွေကိုချစ်တဲ့ငါတို့ပြည်သူလူထုတွေချစ်တဲ့စိတ်ကိုကိုဖုံးကနေတစ်ဆင့်ငါတို့ပြောပေးနေတယ်။ကိုဖုံးရှေ့ကိုလှုပ်ပေးနေတယ်ဆိုပြီးတော့လူတဲ့ဖန်နေလည်းရှိတာပဲဗျမဟုတ်ဘူးလားလူတဲ့ကဒီလိုပဲလေတက်တက်မတော်သားတွေကိုချစ်တယ်အောင်ဒါသိအောင်လို့ကျွန်တော်တခါကြတယ်ကျွန်တော်ရှင်းရင်းစစ်မြတ်ညာပြီကျွန်တော်ရိုက်ခဲ့တဲ့နေရာကနေရာလည်းမပြောဘူးတော့ကျွန်တော်ရိုက်ခဲ့တဲ့နေရာဘယ်စကမ်းမှလည်းကျွန်တော်မပြောဘူးဒါပေမဲ့ခရုတ်ကျွင်းတူထားရင်တော့အဲ့ဒီခရုတ်ကျွင်းတူထားတာရှင်းရင်းစစ်မြတ်ပြီနေပင်တနေရာပဲဘယ်နေရာမှလည်းဘယ်သူမှမသိဘူးကျွန်တော်လည်းဘယ်သူမှဘာမှလိုက်ပြောစရာအကြောင်းမရှိနော်အဲ့တော့ကြတော့ရှင်ရန်တယောက်မှသွားနိုင်တဲ့အယက်သားတယောက်ကိုဒီနောက်ကလူတဲ့လူချင်းတွေကပျော်ပါအောင်လို့ဟာတကယ်ကိုဖုံးကတကယ်လှုပ်ပေးနေတာစစ်သားတွေကလည်းတကယ်ပျော်အောင်လို့ကျွန်တော်တော့အနှွေးတွေသွားလူတဲ့ပုံတော့ကျွန်တော်ရိုက်မတင်ရိုက်ခဲ့တယ်ကျွန်တော်မတင်ဘူးဒီနေ့ဒီကျွန်တော်ဖုံးထဲမှာရှိတယ်ကျွန်တော်မတင်ဘူးအခုခင်ဗျားတို့နာမည်ကြီးနေတဲ့တန်ဖိုးအခုဒီနေ့မနေ့ကနေဒီနေ့ဖြစ်နေတဲ့တန်ဖိုးကအဲ့ဒါကျွန်တော်သွားလူရဲ့နေရာပဲတန်ဖိုးကအကုန်လုံးနော်မကျွန်တော်မီးယူလာမယ်မီးကလာကျွန်တော်မီးသီးတွေပါလေမသိဘူးကိုကကိုရှာနေရနော်ဘာမှပြောစရာမရှိမီးထုံးပြီးတော့မှပြောနေရတာဘောကနော်အဲ့လိုမျိုးတိုင်းပြည်ကိုချစ်တာအဲ့လိုမျိုးချစ်တာနော်အဲ့ဒါလေလူတွေကစေတနာကိုခွေးချင်းနဲ့လဲစားခြင်းကြတယ်ခွေးချင်းနဲ့လဲစားခြင်းတယ်နော်စေတနာကိုစေတနာလို့မဖြစ်ဘူးပေါ့နော်ပြောခြင်းတာဘောဖြစ်လဲဇောဘောင်းဘာဖြစ်လို့တော်လူလေလူလေပေါ့အဲ့တော့ရှင်းတယ်မကလို့ဘယ်ပဲရောက်ရောက်ပေါ့ကျွန်တော်စီကသတင်းပေါက်ကြမလားကျွန်တော်စစ်သားလောက်စစ်သားကိုကျွန်တော်အဲ့လောက်ချစ်တဲ့ကောင်ဘာသတင်းပေါက်စားစရာစောက်ကြောင်းရှိမှာဘာလို့ပြောမှာတော့မဟုတ်လားညို့ပြကျွန်တော်ဟာလှုပ်လိုက်အောင်နော아야ခတ်တယ်ခတ်တယ်ကျွန်တော်တောင်းတယ်လေစစ်သားဘယ်တူတယောက်တောင်မှကျွန်တော်ဒုက္ခရောက်မခံနိုင်ဘူးအဲ့ဒါကျွန်တော်ရဲ့အတွင်းစိတ်ပဲเนาะကျွန်တော်စစ်သားကိုချစ်တာအဲ့စစ်သားတွေကတော့တချို့ဆိုကျွန်တော်ညစ်ပတ်ချင်းနေတာเนาะဟိုတချို့ကိုစားကိုစားမရှိတဲ့စစ်သားတွေပေါ့ဗျာသိရမလားเนาะဟိုဟာဖြစ်နေတာညစ်ပတ်ချင်းနေတာဟိုမျိုးဝင်လဲလွတ်တယ်မကြားအနီရဲလွတ်တယ်လေလွတ်တယ်လွတ်ကြတာပဲဒါတော့လွတ်ပလိစီအဲ့ဒါကျွန်တော်ပြောချင်တာပေါ့ကျွန်တော်ဒီနေ့တက်လာတာအဲ့တော့အခုပြင်ဦးလေမှာကဲတန်ဖိုးမအေးဒုတိယပုံမီးဆိုရဲလူဟုတ်လားခစ်တင်မာတို့ဘာလို့တင်လာတယ်ဟိုမှာမျက်မှန်နဲ့ဟုတ်လားဟမ်တင်လာလေအဲ့လူတွေကိုသွားပြောပါလားမတင်နဲ့လို့အဲမင်းတို့ပြောရေးဆိုခွင့်ရှိတဲ့လူတွေအဲခစ်တင်ကိုသွားပြောလေမင်းတို့မတင်နဲ့လို့သွားပြောဇော်ဘုံကြီးကတော့လီးမလို့ပြောချင်တာလားမင်းတို့လေဟမ်ဟိုမှာပြည်ပြမီဒီယာတင်နေကြတော့မင်းတို့တခုမှမင်းတို့မလုပ်နိုင်ဘူးမင်းတို့ပြည်တွင်းထဲမှာကျတော့တက်မတော်တဲ့ခေါင်းကောင်းကောင်းချုပ်လုပ်တဲ့လူ
တမရောချစ်ခင်နဲ့စိတ်နဲ့ထားတဲ့လူတမရောမှာစိတ်နဲ့မှန်ရင်နဲ့ထားတဲ့ကောင်ကြတော့မင်းတို့ကဘာနဲ့ညှိတယ်ဒါနဲ့ညှိတယ်ဟိုကနဲ့ညှိတယ်လီပဲကြည့်မယ်ကွာချင်းလားလီလို့လားပြောဆောက်ရဲမပါလားထဲတော့လားနော်အချိန်မရွေးဘူးပြေးမှာမဟုတ်ဘူးနော်ဟုတ်တယ်ဒီနေ့ပြည့်စင်ကဒါကအမှန်တရားပဲဘာမှလိန်လို့မရဘူးနော်ဒိန်ပြည့်စင်နေဆိုတာလိန်လို့မရဘူးဒါမှန်တယ်ဆိုအမှန်တဲ့အကြောင်းပြောပြတာနော်အဲ့တော့ဘာဖြစ်လဲကျွန်တော်ပြန်ဖြေပေးမယ်ကျွန်တော်တို့တက်မတော်ဟာအစိုးရကကျွန်တော်တို့နိုင်ငံတော်အစိုးရကျွန်တော်တို့တက်မတော်ဟာကပအစ်င့်နဲ့အညီနေနေရတဲ့တက်မတော်ဖြစ်တယ်။ကမ္ဘာအစ်င့်မီတက်မတော်ဖြစ်တယ်။အဲ့ဒီကမ္ဘာအစ်င့်မီတက်မတော်ကိုဘယ်အစိုးရလက်ထက်မှာဖျက်ဆီးခဲ့လဲဆိုတော့အန်အဒီလက်ထက်ဒေါအောင်ဆန်းစုကြည်အစိုးရလက်ထက်မှာဖျက်ဆီးခံခဲ့ရတယ်။ဘာလို့ဖျက်ဆီးခံခဲ့ရလဲလို့အဲ့လိုပြောလဲဆိုရင်ကျွန်တော်ကပေါ့နော်အဲ့လိုကျွန်တော်ဘာလို့ပြောရလဲဆိုရင်ဟိုဘောပေါ့နော်ဦးတန်းကျော်တော်တော်ကလည်းတက်မတော်ကဘာပဲဖြစ်ဖြစ်ချတယ်နော်ဦးသိန်းရဲ့လက်ထက်တော့လည်းဟိုလိုက်စားလို့ပါလို့သိမ့်မယ်ဆိုပြီးတော့မှအဲ့လိုဖြစ်ခဲ့တယ်။အခုဦးမရောက်နိုင်တဲ့လက်ထက်ကြတော့နိုင်ငံတော်အာဏာကိုထိန်းသိမ်းလိုက်တယ်။နိုင်ငံတော်အာဏာကိုထိန်းထားတဲ့အတွက်သူကစစ်ပစ်ဖို့လုပ်ခဲ့တာမဟုတ်ဘူး။ဒါပေမဲ့ဒါရီကိုခွင့်ကောင်းယူပြီးတော့မှတခြားလက်နက်ကိုင်တောင်းချမ်းသူတပုံလေးနော်တပုံလေးဒီတပုံလေးဆိုတာကအခုကျွန်တော်ပြောပြမယ်။အဲ့ဒီအခုကျွန်တော်တို့ဒါကပြင်ဦးလေးနဲ့နောင်ချိုနယ်ထဲမှာရှိတဲ့ဟိုပါပေါ့နော်စစ်မြေပြင်တနေရာပေါ့အဲ့ဒါတော့နော်အဲ့ဒါတနိုင်ငံလုံးလည်းသိနေတာလိန်လို့မရဘူးနော်အဲ့လိန်တဲ့လူကအလကားကောင်ပဲကျွန်တော်ဒါထည့်ပြောတာနော်ဘာဖြစ်လို့လဲဆိုတော့လိန်လို့မရဘူးဗျဘာလို့လဲဆိုတော့ဟိုစစ်ဖြစ်နေတာလူတိုင်းသိတယ်ဗျလူတိုင်းသိတဲ့အပေါ်မှာကျွန်တော်တို့တက်မတော်အနေနဲ့ကဒီတပုံတွေကတပုံချင်းတပုံချင်းတပုံချင်းတပုံချံကြံတယ်သူတို့မှာအင်အားက900 800ပဲရှိတာတပုံအင်အားအခု PDF ရဲ့ TNN ရဲ့ KYN ရဲ့အပေါင်းပါ900လောက်ပဲပါလားအဲ့ကောင်တွေကဘယ်လိုလုပ်လဲဆိုတော့ရွာတွေကကောင်တွေကိုမောင်းလွတ်တယ်ကားတွေစိုင်းကိန်းနဲ့မောင်းလွတ်ပြီးတော့မှညာသင်ပေးတယ်တပုံတွေစောက်ချင်းရအပြင်ပြည်သူလူထုတွေတေးပါတယ်လုပ်မယ်အဲ့ရွာသားတွေကိုရှေ့ရနေပြီးတော့អော်ခိုင်းတယ်ဟေးဟာဝေးဟာပါထွက်ပြေးပါညာအဲ့လိုမျိုးပေါ့ဗျာအဲ့လိုမျိုးတွေလုပ်တော့ကြတော့နော်အဲ့လိုမျိုးတွေလုပ်တော့ကြတော့ဟိုပေါ့နော်တပုံကအင်အား900လောက်ပဲပါလားကျန်တဲ့ပြည်သူပြည်သားနဲ့ရွာသူရွာသားနဲ့အရက်သူအရက်သားတွေအားလုံးနဲ့ဆိုရင်2000ကျော် 3000 ဖြစ်သွားအောင်ဖြစ်သွားတက်မတော်ကတော့သူ့ရဲ့တရင်ရာစစ်ချောင်းထိုးနေရအဲ့လောက်မရှိဘူးဆိုတော့တက်မတော်ကလည်းအေးဆေးပဲပေါ့သိရမလားတက်မတော်ကလည်းသူ့ပေါ့နော်သူ့ရဲ့ဖြူဟာအရသူ့နေရာပဲဒါတော့ကျွန်တော်မသိဘူးเนาะပြောချင်တာအော်တိုက်ပွဲအဖြစ်ကောဖြစ်တော့အရက်သူအရက်သားတွေပါလာအောင်အရက်သူအရက်သားတွေပါလာပြီးတော့မှစစ်တပ်ကပြည့်ရမလို့မပြည့်ရမလို့အတက်မိတ်ကိုဆောင်ရမလို့မဆောင်ရမလို့အဟိုဆောင်ဒီလေးတစ်ထည်လားအားလေစကားတကားမှာရှိပါတယ်ကျွန်တော်တို့ပြည့်ရမလားဘာညာဆိုတော့ပြည်သူတွေပါတယ်မပြည့်နဲ့ဆိုတော့စစ်သားကမပြည့်ရပြန်ဘူးအပြည့်ရောအစ်စစ်သားအသေးပြန်ရောဒါပေမဲ့ကျွန်တော်ကဒီစနစ်ကတော့စစ်နည်းပြူဟာရာကတော့အနေအထားတစ်ခုရတော့ကျွန်တော်ပြောင်းနေနေပြီထင်တာပဲတီကောင်တွေကစစ်တပ်ဆိုတာကနော်တရားဥပဒေစိုးမိုးမှုအောင်နဲ့စစ်ရဲ့ဥပဒေနဲ့အညီလှုပ်လှုပ်တာဒါပေမဲ့တစ်ဖက်ကရန်ကုန်အောက်တန်းကြတယ်အရန်ကုန်တိတ်ခါမှဲ့တယ်တနက်ကင်ပြီးတော့မှဒီလှုပ်တွေလှုပ်နေတာအဲ့ဒီလောက်တွေလောက်နေတာကိုစစ်တပ်ကဒီလိုတိုင်းနဲ့ပဲဆက်ပြီးတော့ရင်ဆိုင်ရမှာဆိုရင်တော့တိတ်ပြီးတော့ဘောနော်ဘာပဲပြောပေါ့ဗျာပြီးမှပြန်ရှင်းရတာကြတော့အခြေအနေမကောင်းဘူးပေါ့အဲ့မှာအခုသူတို့ပြောတယ်ခေတ်သစ်မီဒီယာအတင်ထားတယ်အဲ့ဒုတိယဘုံဘူးကြီးမျက်မှန်နဲ့ပါသွားတယ်ဘောနော်ကျွန်တော်ကျန်တာကြီးမပြောပါဘူးသူတို့တင်ထားတာကိုကျွန်တော်ပြောတာပြီးကျွန်တော်လာဖမ်းအောင်မယ်စစ်တပ်ကကောင်တွေကအဲ့ခင်ဗျားဘာဖြစ်တယ်ညာဖြစ်တယ်မိမယ်တို့ပဲခေတ်သစ်မီဒီယာကောင်သွားဖမ်းငါလာမဖမ်းနဲ့မင်းတို့ခေတ်သစ်မီဒီယာကောင်တော့မင်းတို့ဖမ်းနိုင်လားဟမ်မင်းတို့ဖမ်းနိုင်လားမဖမ်းနိုင်ဘူးလေအဲ့တော့တပုံတွေကဘယ်လိုဖြစ်လဲဆိုတော့ဒီကောင်တွေတေးတာကိုဘယ်သူမှမသိရဘူးဒီကောင်တွေကခုဖောကားနဲ့ဒီနေ့သုံးနေစီတော့တိုက်သွားတာအလောင်းလေအဲ့ဒီတံပိုးအခုကြောင်မဲလေးတံပိုးတိုက်ပွဲမှာတပုံဘက်ကတေးတာမနေဘူးတပုံဘက်ကတေးတာမနေဘူးတေးတာမှတောက်တော့လဲကားနဲ့ဥမာဖောကားခိုးရောင်းကားနဲ့တိုက်တာကိုယ်တော်ကလည်းတိုက်တော့ကားကဟိုမှာကားလေးငါးစီးနဲ့တိုက်သွားလားဘလောင်တွေရော PDF အလောင်းတွေရောနော်ကျွန်တော်ကအချိန်မြင့်အကုန်သိတာအဲ့ဒီတဲ့တနေ့လုံးသတင်းကျွန်တော်တို့အကုန်လုံးရှိတယ်
စစ်တပ်ကဘာမှအဲ့လောက်ကြီးဖြစ်တာမဟုတ်ဘူးเนาะဒါပေမဲ့ဒီကောင်တွေကဘလို့လဲဆိုတော့ကျွန်တော်ဆုံးနာပြောသလိုသူများကျွန်တော်လာမေးတယ်အာတန်ဖိုးကြတာတွေဘာရဘာလို့ကြားမှာလဲတက်မတော်ကခဏတစ်ပြုတ်ပေါ့ဗျာကျွန်တော်တက်စကားနဲ့ပြောရင်တော့ခဏတစ်ပြုတ်ဆုံးသွားတာရှိတာပေါ့ကျွန်တော်ဆုံးနာပြောသလိုအင်အားသုံးလေးတောင်လောက်တဲ့ခမရလုံးရင်းနဲ့ပြည်သူလူထုတွေတော့တက်ကဘလို့ဘသူပြစ်လို့ပြရမှာမသိဘူးတနက်တွေလည်းမပါဘူးဗျာတပတ်ကအရက်သားတွေရွာသူရွာသားတွေဆိုင်ကင်နဲ့မောင်းတို့မောင်းတို့ရွာတွေကနေပြီးတော့အဲ့ရွာသူရွာသားတွေကိုပြစ်မိလို့ရှိရင်အားစစ်တပ်ကပြစ်လို့တေပါလေဆိုပြီးတော့မှဟာတော်အောင်မှအဲဆောက်တဘုံကနော်ကျွန်တော်လည်းမဆဲပါဘူးမဆဲကြပါဘူးဒါပေမဲ့ကျွန်တော်ဆဲရဲဆဲတွေကဒါအခုလို့ဆဲရဲဆိုတာကျွန်တော်အရင်စိတ်ပုံလုံးလို့နော်အဲ့ဒီခစ်တဲ့တော့ကဘယ်တော့မှသူတို့တဘုံတေတယ်ဆိုတာဘယ်တော့မှမပြောဘူးနော်သူတို့တေတယ်ဆိုတာဘယ်တော့မှမပြောဘူးစစ်တပ်ကတယောက်လေးတေရင်တယောက်ပြောတာအဲ့တရေမမှန်ဘူးလားဆိုဘယ်လိုဖုံးမလဲမမှန်ဘူးဟုတ်မှန်တယ်အဲ့ဒါလည်းမှန်တယ်ဘာလို့ဖုံးမှာမလဲ။ဘာမှဖုံးကြအကြောင်းမရှိဘူး။စစ်တပ်ပါဆိုတော့ဒီမှာတိုက်ပွဲတိုက်ပွဲဖြစ်ပါလေဆိုမှသေမှာပေါ့ဘာဖြစ်လို့သေတော့။အဲ့တော့အခုသူတို့တပုံးတွေအလောင်းတွေကခေါ်ကောင်းက၄စီးလောက်နဲ့တင်သွားတာဘယ်သူမှဘယ်မီဒီယာမှမတင်ဘူး။ကျွန်တော်ပဲပြောတာကျွန်တော်သိလို့ဒီတန်ဘိုးတို့ကြောင်မဲလေးတို့ဟိုကိုတို့ဆမ်ဆယ်တို့30တို့ကျူအေးတို့တရက်ကုန်းတို့တတိယပေးနေတာကျွန်တော်ပဲရန်သူရင်ကဘလောက်ရှိတယ်သပုံရင်ကဘလောက်ပါလဲဆိုတော့တတိယပေးတာကျွန်တော်ဗျာကဲခလာကျွန်တော်တော့ပိုက်တဲ့ကောင်ရှိအောင်မလားဟမ်တစ်ချက်တပြားမှမရမယ်နဲ့အဲ့ဒါကိုစစ်တပ်ကကောင်တချို့ကောင်ကစော်ပေါင်းရေးဆိုတဲ့ကောင်ဖမ်းကျင်သေးတယ်ရှင်းလားဘာနဲ့ရှင်းမလဲဘာနဲ့ရှင်းမလဲဟမ်အခုဒီနေ့စက်ကုန်နဲ့သိဖို့လစ်ဖို့လေဘလုံးတောင်ခမရတို့အဲ့ကြတစ်ဖက်ကပြောမယ်နော်ခမရတို့ကျုပ်ကိုတပုံးလေးလာတတ်မှာ PDF တွေလာတတ်မှာကြတော့ခမရတို့စစ်တပ်ကကျုပ်ကိုဘာအကာအကွယ်ပေးလို့ဟမ်ပလက်တီနမ်ဟိုကစပါလေဆန်ဒေးဟိုကကော်ဖီမီတုပ်တွေအချောက်ချမ်းတွေဟမ်ရန်ကုန်ကလူမန္တလေးကလူအကုန်လုံးတွေမမားရည်အကုန်လုံးချိန်ပြီးတော့မှလေဘဒီနဲ့ပလင်းတောင်ဖုံးကတယ်ရီနော3000ကအခက်ကုန်30နှစ်သိန်းနဲ့1000ဘူးအကုန်လုံး19သိန်း18သိန်းဘူးရှိတယ်ဟမ်မချစ်တတ်မတော်မချစ်ပဲနဲ့လူမလားခမရတို့ကဒီလိုကောင်ဖမ်းကျင်သေးတယ်လာဖမ်းလီပဲလို့ပြောမယ်ဟဲ့မင်းတို့လာမဖမ်းနဲ့စားချင်းယောက်ျားချင်းရှင်တပ်ပလိုက်လို့ရတယ်ကွာစော်ပေါ်ကြီးဆိုတဲ့ကောင်ရှင်းလားတပုံးတရင်မဲတာငါပဲကွာအဲ့ဒီ30မှာရောစမ်းဟို30မှာရောဟိုခုံမှာရောကျူရင်းမှာရောလွင်ကြီးမှာရောအခုပြနေတဲ့တံပုံနဲ့ကြောင်မဲလေးမှာရောတရက်ကုန်းဘက်မှာရောတပုံဘလောက်ထိရောက်နေပြီဆိုတာသတိပေးတာငါပဲပါပြောရင်လည်းမင်းတို့ငါ့လာတဲ့ငါပြူးနေမှာနေတယ်မင်းတို့တပုံဘက်ကကောင်းနေတပုံဘက်ကမတတ်ပဲနဲ့စစ်တပ်ကဖမ်းမှာကြောက်နေရတာလေငါပဲရှင်းလားမင်းတို့ကွာမင်းတို့မလို့မင်းတို့ကောင်းနေမှာဟဲ့ဖယားစီစိတ်ရှိတယ်ဆိုရင်ဟဲ့စော်ပုံးရေးတို့စော်ပုံးရေးစိတ်နဲ့ချိရဲရောက်တော့မင်းတို့တန်ဖိုးမရှိဘူးခဲတော့ဒီလိုက်ကိုရှင်ထားပေးလိုက်လာဖက်ကြက်ကြိမ်ဖန်သုံးနေပဲရမယ်ထောင်ထဲမှာသုံးနေနေလိုက်မယ်ဟဲ့ဖမ်းကျင်နေတာကျွန်တော်မညှိသေးလို့ကျွန်တော်သိပြီလားလွန်ခဲ့တဲ့တစ်လလောက်တည်းကကျွန်တော်ဖမ်းကျင်နေတာဖမ်းပါပဲဖမ်းပါတတ်မလို့ပဲဖမ်းပါဖမ်းမဲ့ကောင်လည်းကျွန်တော်သိတယ်ရှင်းတယ်နော်တမတော်ခင်ဗျကျွန်တော်တော့ရှင်းမလားဟမ်အခုပြောပြီလေ30ရရတဲ့တရင်ရွှေကြောင်မရရတဲ့တရင်ဟိုခွာရတဲ့တရင်ကျူရရတဲ့တရင်လွင်ကြီးရတဲ့တရင်တရကောတရရလွင်ကြော်ရတဲ့တရင်တွေငါပေးတာကွာဟဲ့တီအန်တန်တွေကောင်တွေကိုငါပြောတယ်စိတ်အင်းကြီးဝပြီးပြောတာဟဲ့ငါပေးတာငါပြင်ဦးနေမှာနေတယ်မင်းတို့ငါ့ကိုရအောင်လားသက်မင်းတို့တိုင်အခမ်းလိုက်ပဲ။နော်မင်းတို့တက်လို့ငါတက်မတော်ဘက်ကနေအားပေးတယ်တက်မတော်ကိုငါဝေးရတယ်တက်မတော်သားတွေတော့ဝင်းရလို့ငါ့ကိုလာတက်တာ။တေတာမြတ်တယ်ဟဲ့အောင်ရှင်းလား။အဲ့ဒါစစ်သားကိုချစ်တဲ့စိတ်ကွာမှတ်လား။ဘာရုပ်ဘာချိန်ကဘာကုန်လေးတက်နေမှာမလို့လားဘူး။ငါဘွားမှာဖေတော့မရနဲ့။ငါတို့မှငါလည်းစစ်တဲ့ထဲမှာတောင်းဝင်ထားဆောင်ခဲ့တယ်ကောင်။ငါပဲစစ်သား။မနေ့တနေ့ကစစ်သားမဟုတ်ဘူး။ရှင်းတယ်နော်
မိသားစုရှိရမှာကတော့ဘာဖြစ်ဖြစ်အခုခေတ်တကအတင်တော်တာဒီကောင်လေးဘာပြောနိုင်လဲဟမ်ဘာကြောင့်မလို့ဖြစ်လဲကျွန်တော်ကုန်တည်တယ်ကျွန်တော်လိုက်မှာမပြောချင်လို့ရှင်းလားစစ်တပ်ကိုအားပေးထောက်ခံတဲ့ဟောကျွန်တော်ဒီလိုမို့လို့လည်းမင်းတို့ထင်းတယ်မင်းတို့လည်းသဘောနဲ့မင်းတို့ဖင်လာလို့နေတော့မင်းတို့ဒီဖြစ်လားဘလောက်ဝေးလဲဟမ်ငါပြောတာမားနေရဆိုရင်မင်းတို့ချိန်မျိုးလာဖမ်းဘလောက်ဝေးလို့လဲဒီမှာဒီတော့သတင်းနဲ့ပေးခဲ့တာမဟုတ်လို့လားစော်ဘုံကြီးမှာပို့တဲ့သတင်းတိုင်းမှာအချက်လက်ရှိရယ်နော်ဒီတော့လုတ်ပေးတဲ့လူကိုကြားရင်လူကောင်းမမြင်ဘူးငါလုံးမသားလေးကိုယ်စကွက်ပြောက်မှာကြောက်တာနဲ့ဟဲ့ဘောပဲလို့ထင်တယ်မင်းတို့ကောင်းတယ်ကိုရှင်းလားငါဆိုရပြောပြီးသားမင်းတို့ပကုံးမအပွင့်ခွေခွက်လေကြီးတဲ့စောက်တင်မကြည့်ဘူးနော်ကျွန်တော်လည်းပြောနေတာကြားပြီအခုသူများမီဒီယာတင်တော့ဘာပြောနိုင်လဲအဲကျွန်တော်တင်တော့ကြတော့ဘာဥပဒေနဲ့မကြည့်ဘူးဘာမကြည့်ဘူးလဲတီးဟုတ်မကြည့်ရလားစစ်တပ်တော့ကနေလူစစ်တပ်ကိုအားပေးရလူအခုခေါ်လိုက်ဆိုင်ွာရအောင်တနက်ပဲပေးလိုက်ငါ့ထုတ်ပေးလိုက်ဟာရှင်တက်ချက်ချက်တက်လိုက်မယ်အဲ့တော့ဖျဲသီးတွေဘယ်လိုလဲလူကြီးတွေကျတော့ဒီလိုမလို့ပေါင်းတာလူကြီးတွေကျတော့ငါလောဘသားတွေဘောဆုပ်တာကိုယ့်ရဲ့ကိုကြိုးတော့ကြည့်ပြီးတော့လှုပ်တာလူကြီးတွေကျတော့ဘောခဲ့ပြီးတော့အပအဆင်ပြေပါတယ်အပပန်းမဖြစ်ပါဘူးအပအေးဆေးပါဒီလိုအေးဆေးရလားဘယ်နှမိုင်ဝေးတော့ဟမ်ဘောအေးဆေးနေရတော့အမရခါလေဖမ်းလိုက်သေးပါပိတ်တော့တိတ်ဆုပ်ဆုပ်ခုဆိုင်နေဘူးကြာနေပြီအာလုံးမကောင်းတာလုပ်တဲ့လူကြတော့လက်မတွဲချင်ဘူးနော်မလူချင်လူချင်အောင်ဟိုလူချင်တဲ့လူကမလူချင်အောင်ပြောလို့ပလိုက်တယ်ပါပဲပဲပေါ့တမရောသားတမရောသားရောက်တရားနဲ့မကောင်းတဲ့ကောင်တယောက်နဲ့ချင်းတယ်ကျွန်တော်ဖြစ်သွားလဲကျွန်တော်ဒီနေ့ပေါက်ခွဲလဲဆိုတာကျွန်တော်ဖြစ်သွားလဲဆောက်ခုမဆိုင်ဘူးလို့ပြောပြတာဟဲ့အပြင်မှာတန်းနိုင်အောင်ချိုးစားစော်ဘုံကြီးဆိုတဲ့ကောင်ကိုတန်းနိုင်အောင်တို့ကငါပြင်ဦးလေးပါပဲနေတာလက်ပြတော့လုံမလေးစင်တော့အာတော့မသားလေးကိုကြတော့မဟုတ်တာလှုပ်စားပြီးတော့မှအထက်လူကြီးတွေသိနိုင်ပါသေးသိနာမည်နဲ့ PC နာမည်နဲ့ကိုတိုက်အောင်တိုက်ပြီးတဲ့ပြောမှအာတော့မသားဖေမရနဲ့ငါ့ကိုကျွန်တော်ကဘယ်တော့မှဟန်ဆောင်တဲ့ကောင်မဟုတ်ဘူးဟဲ့အောင်ငါ့ကိုတတ်ချင်တာဘာမှမပြောနဲ့ခေါ်လိုက်လာခဲ့မယ်မေတ္တာရဲဘယ်လိုလားစော်ဘုံကြီးဆိုတဲ့ကောင်အာလုံးမာနေမင်းတို့မဟုတ်တာလှုပ်စားပြီးတော့မှအာလုံးမာချမနေနဲ့ဒီလိုပဲအမောင်ဖုံးနေတာအကုန်လုံးကသူတို့ပြောရင်ဟုတ်သူတို့လှုပ်တာဟုတ်သူတို့တင်တယ်ဆိုဟုတ်သူတို့ကသူတို့ရဲ့စကွက်တွေသူတို့ရဲ့လှုပ်ရခိုင်းရထိခိုက်တာမှကြောက်ရင်ကျွန်တော်တက်ကတ်ထားတာကျွန်တော်ပဲချိန်ဖမ်းမယ်ဆိုတော့ဘယ်သူမှမသိနိုင်ဘူးဖမ်းလဲဖမ်းပေါ့ဘာလဲဖမ်းလို့ရမှာတော့ဘာမှနိုင်ငံတော်လူကြီးလည်းမစော်ပါဘူးတက်မလို့လည်းမစော်ပါဘူးတက်မလို့သားလည်းမစော်ပါဘူးဘယ်သူမှမစော်ပါဘူးဗျာလူပုဂ္ဂိုလ်တစ်ဦးတစ်ယောက်ကကိုယ့်ကိုမချိန်တတ်တာနဲ့ဒီရမလားဘာဖြစ်တယ်ညာဖြစ်တယ်ဘာညာနေဘောပဲရောမင်းလည်းငါဘောပဲငါလည်းမင်းမင်းမင်းငါဘာကောင်းမဲဖြစ်ဖြစ်ငါလည်းစောက်ကူးစားอยู่ရှိတယ်အင်းကျွန်တော်ကန်ကောင်းလို့တိတာကန်ကောင်းလို့ကျွန်တော်လည်းတိတာဗောအာကျွန်တော်ခန်းညံ့ကောင်းမမဟုတ်လားလောက်ပါကျွန်တော်လူမိုက်နဲ့ငါတက်ခိုင်းမယ်ဟိုလူနဲ့တက်ခိုင်းမယ်ဒီလူနဲ့တက်ခိုင်းမယ်ဒါပဲရှိမယ်ဒီတက်ပို့ပြီးဘာမှလုပ်မရအောင်တေတော့ပါဖြစ်တယ်ကျွန်တော်တေသွားပြီဆိုရင်ကျွန်တော်ကရှေးခဲ့ပြီသားဒီကောင်းကြောင့်ဒီကောင်းမရိုးသားလို့ဒီကောင်းဒီလိုလိုလှုပ်လို့ကျွန်တော်ကဒီလှုပ်လှုပ်တယ်ဆိုတာကျွန်တော်နေတဲ့နေရာဒေတာအားလုံးမှာကျွန်တော်စုံစမ်းပြီးသားဘယ်ကောင်းပါလဲဘယ်ကောင်းပါလဲဘယ်ကောင်းပါလဲကျွန်တော်မှာအချက်လက်ဒေတာအချက်လက်ရှိတယ်ကျွန်တော်လည်းစောက်ကူကိုမဆိုင်တဲ့ကောင်အဲ့လိုကောင်နော်တက်မလို့သားရပြည့်ဆိုရင်တော့ကျွန်တော်ရဲ့အမုန်းတရားတွေအာဃာတတရားတွေအညှိုးတရားတွေကိုပေးပယ်ထားပြီးတော့တက်မလို့တက်ဆိုကျွန်တော်အကုတ်ကူကြီးမှာကျွန်တော်တက်နိုင်တာကိုပြောရနော်တက်မလို့ဒီကုလုံးကူညီနိုင်အောင်ကျွန်တော်တက်မလို့စစ်ကောင်းဆောင်လည်းမဟုတ်ဘူးဗျဟုတ်လားကျွန်တော်တော့ကလည်းဒီလိုလှူနေတဲ့ညီကိုမောင်နှမတွေ
တပုံနေဆိုတော့အောက်တန်းသားတယ်အောက်တန်းကြတယ်အခုဒီတံပေါ်တော့ဘာလို့မှဖြစ်တာစစ်တပ်ကအဲ့လိုတယောက်နှစ်ယောက်လောက်ပဲသူတို့တွေ့တာမှအလုံးဟိုကနဲ့ဖောကားနဲ့၄-၅စီတိုက်ပြီးတော့မှခေါ်တာခေါ်သွားတာနော်အလောင်းတွေတင်သွားတာဘာလို့မှဟိုမှမဖြစ်ဘူးရွာသားတွေကပြင်းတယ်ကျွန်တော်လမ်းဖုံးဆက်တယ်အဲ့ဒီအကုန်လုံးအဲ့ဒီနယ်တွေလုံးလုံးမှကျွန်တော်နဲ့ဖုန်းနံပါတ်ဆက်သွယ်ရှိတဲ့လူတွေအများကြီးတယ်နော်ကျွန်တော် Facebook ကဟာအဲ့ဒီကိုရွာလာဆိုတိတဲ့လူတွေအများကြီးတယ်ဘာမှမဖြစ်ဘူးအေးဆေးပဲအခုည9နာရီ10နာရီလောက်ကပြန်အေးဆေးဖြစ်သွားပြီနော်အေးဟုတ်တယ်ငါတက်ကိုဖင်ခံတာကွာဟုတ်တယ်ငါတက်ကိုဖင်ခံတာနော်တက်ကိုစစ်သားတွေကိုဖင်ခံတဲ့ကောင်ကပဲကွာကြည်လားမင်းတို့မြင်အောင်ကြည်လားစစ်သားတွေကိုဖင်ခံတာသော်ဘုံရင်းပဲငါပဲငါယုတ်ကြည့်ကိုကြည်လားဖင်ခံတဲ့စစ်သားလူမျိုးတွေမိမရှိတဲ့ကောင်တွေဖင်လို့ခြင်းကလာလို့ရှင်းရှင်းရှင်းလေးအားလည်းဗျာဗီဒီယိုပိုင်းလိုက်လွှင့်တာနဲ့ reaction လုပ်ပြီးတော့ခုဒီပုံစံ reaction လုပ်တော့မယ်အဲ့ reaction တော့နားတော်ပြီးတော့မှပြည့်ရမလားအာဘာဘာကိုစောဘုန်းကြီးကတက်နေပဲဘာဖြစ်နေညာဖြစ်နေဘာဆိုင်တော့အာတစ္ဆာဖောက်ခံရတယ်ခမားတို့မထင်နဲ့ခမားတို့ဒါပေမဲ့မလွဲမစွတနေ့ကြားရင်ကြားရကောင်းလိမ့်မယ်ကျွန်တော်ဖမ်းလိမ့်မယ်ဒါပေမဲ့ခွင်လဲမခွင်သေးလို့ကျွန်တော်ဖမ်းလို့မရတဲ့အကြောင်းလဲဆိုကျွန်တော်နောက်ရောက်ဖမ်းပြီးတက်ဖို့တို့ကလုပ်နေပြီကျွန်တော်အသက်ခံရတော့မှာသူများတက်တော့မှာကျွန်တော်ဒါပေမဲ့စိတ်မပူနဲ့စိတ်မပူနဲ့ကျွန်တော်တက်ဖို့ကတော့ခမလွယ်လွယ်နဲ့တော့ရမယ်တော့မထင်နဲ့